กูดีวิดีโอเลยติดย้ายขึ้นมาเลยหมอติดลาขึ้นมาเลยหมอติดล่ะบาลุเลยสออัศันกงลงมาเลยอกั่ดิเงี้ยวนี่แกกูดีมายောက်นี่ล่ะจิดีมาเอ้ยลีด T03 เนาะลีด T03กูอู้ด่าเพิ่นเนี่ยมาปะด่าเลยสอเมม่าพลาซ่าเยกราวด์ฟลอร์มาปะด่าล่ะไอ้တော့มาจิบ่าวเนี่ยกัดท้ายดีไซน์ของเลยชูละดีวิดีโอกูมัสซุมอนเตี่ยวแท้กูไม่เหมียนเอาลงไฮลงไปแล้วตีนลงยาล่ะเนาะไอ้โหลမျိုးนี้ลงไว้ป่ะเนาะเนี่ยเซ็นซ่าเอาเนาะบาสมมุติเนี่ยแอดมินเนี่ยคณะทุ่งเนี่ยทุ่งท่าเลยมัสซุมอนเนี่ยအဲ့တော့မကြည့်အောင်ချစ်တော့ချစ်စရာလေးတော့မိန်းကလေးဒီဆိုလို့ရှိရင်တော်တော်သဘောကျမယ်ဒီဇိုင်းပေါ့နော်ကျွန်တော်ကတော့ဒီဟာကိုအပေါ်ကိုကတ်လိုက်တာဒီဇိုင်းကိုပို့သဘောကျဒါစတေကာကတ်ထားတဲ့ပုံမှာရှိဒီအပေါ်တစ်ခုလုံးကိုကျတော့သူအမေလေးကတ်လိုက်တော့အကြောင်းတုံးခွဲသွားတာပေါ့နော်ဘယ်လိုပဲဖြစ်ပို့ပြီးတော့ကြည့်လို့ကောင်းသွားတယ်လို့ကျွန်တော်အနေနဲ့ယူဆရလားအရှိတ်ဘက်ကိုကြည့်ပါ Okay အရှိတ်ဘက်မှာတော့ဒီမှာအကုန်ရေးတာပဲမှာ battery capacity ရော driving range တွေရောအားသွင်းဘယ်လောက်ကြာမေရော motor ရဲ့ capacity တွေကောlithium ion battery ဖြစ်တယ်ဆိုတဲ့အကြောင်းလေးအကုန်ရေးထားတယ်ပြီးလို့ရှိရင်ဒီမှာ QR code လေးလည်းပေးထားတယ်ဗောနော် QR code မှာ scan ဖတ်ပြီးတော့ကိုသိချင်တာရှိရှင်လဲ Google Form ကနေပြီးတော့လှမ်းပေးလို့ရတယ် design ကတော့အခုကျွန်တော်ဒီမှာကြည့်သလောက်ဆိုလို့ရှိရင်ဒီမှာရိုက်တာတော့မှနည်းနည်းဟိုသူများတွေကိုအားနာနေရတယ် main glee တော်တော်များကြိုက်တယ်ဒီလိုလာတဲ့ main glee တော်တော်များဒီမှာကားလေးနဲ့ဓာတ်ပုံရိုက်တယ်အဲဘာညာဗောနော်လုတ်တယ်အဲ့ဒါလေးကတော်တော်အားသာချက်ရှိတယ်เนาะမဆုမွန်တကယ်မတွေ့ပါစေအဲ့တော့ဒီနေရာမှာလာပြီးတော့ကားလေးနဲ့ဓာတ်ပုံလာရိုက်တပ်ပုံလာရိုက်ပြီးလို့ရှိရင် Facebook ရယ် Instagram ရယ် TikTok ရယ်ပေါ့နော်အဲ့ဒီမှာတခုခုမှာ hashtag lead motor မြန်မာဆိုပြီးတော့တင်မြင်ဆိုလို့ရှိရင်ဖာလို့လို့ရတယ်ဆိုတော့ဒီမှာ spin wheel လဲ့လို့ရဒီလိုမျိုးလဲ့လိုက်မယ်အားကြမယ်ကြည့်အောင်ချက်တော့ကွာကြားတယ်အဲဟုတ်ပြီအဲ coffee mug ရအေးကျွန်တော် coffee mug ရရနော်ဒီမှာ coffee mug ရတယ်တော့ coffee mug ရ T-shirt ရတာဝါရပေါ့နော်အဲသုံးခုတည်းတခုခုရပါတော့အဲ့အပြင်ကမှဒီ lead motor ပေါ့နော် lead motor မှာ T03 အချောင်းကိုတခုခုညာသိကျင်တာရှိလို့ရှိရင်ဒီမှာလဲစာလေးရေးထားခဲ့လို့ရအဲဒီမှာဒီမှာရေးထားခဲ့လို့ရကျွန်တော်လည်းရေးထားခဲ့မှာ။ဟာကျွန်တော်လည်းတခုခုရေးထားခဲ့လိုက်မှာเนาะ။အကဲဒီလိုလာတဲ့လူတွေရှိလို့ရှိရင်ကျွန်တော်လူမျိုးပဲဒီမှာရေးပြီးတော့မေးခဲ့လို့ရတယ်။ဟာရေးခဲ့လိုက်ပြီ။အဲ။အဲ okay ရေးထားခဲ့လိုက်ပြီ။เนาะရေးထားတဲ့ဟာတော့မကြိုက်နဲ့เนาะ။ကြိုပြောထားတယ်။เนาะ okay လာကြည့်လို့ရတယ်။ဒီဗီဒီယိုလေးရဲ့အနည်းချုပ်ကိုပြောရမယ့်အချိန်ကိုရောက်လာပြီ။အဲကျွန်တော်ကတော့လောလောဆယ်တော့ဒီမှာ copy code လေးတစ်ခွက်လက်ဆောင်ရလိုက်ပြီเนาะအကျိုးရှိသွားပြီ။ဆိုတော့leap T03 ကိုလာပြီးတော့လေ့လာခြင်းတဲ့လူတွေအနေနဲ့မြန်မာ plaza ground floor မှာလာပြီးတော့လေ့လာလို့ရတယ်။တစ်လလုံးရှိမယ်လို့သိရတယ်။ရ30လောက်ရှိမယ်လို့သိရတယ်။အဲ့ဒီအပြင်ကိုလာပြီးလို့ရှိရင်ဒီတိုင်းမလာနဲ့။လာပြင်ဓာတ်ပုံလေးလောက်လာလေးရိုက်အဲပို့စေပါပြီ။เนาะဓာတ်ပုံလေးပါရိုက်ရိုက်ပြီးလို့ရှိရင် Facebook ရယ် Instagram ရယ် TikTok ရယ်အဲ့သုံးခုစုံမှာကြိုက်တဲ့နေရာမှာတင်ပြီးတော့ hashtag လေးရိုက်ရတာရှိတယ်။ဘာလဲဆိုတော့ကျွန်တော်ပြရမယ်ဒီမှာဒီမှာ #T03EV #T03MysteryBox #LeapMotor မြန်မာဆိုပြီးတော့၃ခုချေးပြီးတော့တင်လိုက်ပြီးရတယ်ဘာဆက်လုပ်လို့ရပြီဆိုတော့ဒီဘက်ကိုလာ spin wheel လဲเนาะ spin wheel လဲပြီးတော့အဲအခုဆို T-shirt အဲ့ဆိုပါ T-shirt တစ်ခုထည့်ရမှာလားမသိဘူးခွက်တော့ရပြီ T-shirt ထည့်ရလားမသိဘူးเนาะဆိုတော့အဲ့လိုမျိုးလေးလာလောက်ပါအဲ့တော့ကားလေးလေးလာလို့ရမယ်ဒါဆောင်လဲရမယ်အဲ့တော့ LeapT03 ကိုစိတ်ဝင်စားလို့လေ့လာခြင်းနဲ့လူတွေအနေနဲ့ဆိုရင်လာပြီးတော့လေ့လာပြီးတော့ကျွန်တော်အနေနဲ့ဖိတ်ခေါ်လိုက်ပါဗျကျွန်တော်တော့စီးသွားပါမယ် T-shirt ကြံသေးရနော်ရပြီလေ